Elvis. ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ရဲ့ကလေးတွေကျွန်တော်တို့ဒီစစ်ဘေးရှောင်ကလေးတွေကိုဒီထက်မကကူညီနိုင်ပါဘူးဒီထက်မကအဲဒီတစ်နှစ်ပြီးတစ်နှစ်နဲ့တိုးပြီးတော့ကူညီနိုင်ပါဘူးလို့ဆန္ဒပြ